စစ်ကောင်စီကအသက်မပြည့်သေးတဲ့လူငယ်တွေအပါအဝင်ဒေသခံတွေကိုအကြောင်းမဲ့ဖမ်းဆီးတာပတ်စံနဲ့ပြန်ရွေးခိုင်းနေပါတယ်။ချက်အောင်ကသတင်းပေးပို့ထားပါတယ်ရှင်။စစ်ကောင်စီလက်နက်ကင်တွေဟာအသက်မပြည့်သေးတဲ့လူငယ်တွေအပါအဝင်ဒေသခံတွေကိုဖမ်းဆီးပြီးပတ်စံနဲ့ပြန်ရွေးခိုင်းတာတွေကိုလုပ်ဆောင်နေတာပါ။ပလဲမြို့နယ်ကမ်းတောင်ကြီးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေဟာပြီးခဲ့တဲ့အောက်တိုဘာ21ရက်နေ့ကဈေးဝယ်လာတဲ့လူငယ်အုပ်ကိုဖမ်းဆီးပြီးတအုပ်ကိုငွေကျပ်15သိန်းစီနဲ့ပြန်ရွေးခိုင်းနေတယ်လို့ဒေသခံတွေကပြောဆိုပါတယ်။ဖမ်းဆီးခံရသူတွေဟာကြက်ရင်ကြီးရွာကဖြစ်ပြီးတအုပ်ကတော့အသက်မပြည့်သေးတဲ့18နှစ်အရွယ်လူငယ်တအုပ်ဖြစ်ပါတယ်။21ရက်နေ့ကဒီမြို့ကိုဆိုတဲ့ကလေးသူလည်းတကယ်ကျမ်းတယောက်နဲ့အတူဆိုင်ကယ် workshop ကနေပြီးတော့ကန်းတောင်ကိုဆိုင်ကယ်အပူပစ္စည်းတွားဝယ်လာခင်ဗျ။ဟုတ်အဲ့လိုဆိုင်ကယ်ပစ္စည်းတွားဝယ်တော့ကန်းတောင်ရဲဘက်နဲ့ဒီစစ်ကောင်စီဘက်နဲ့ပေါင်းပြီးတော့ကလေးကိုဖမ်းထားရတာဖြစ်ပါတယ်။မင်းကခင်းပိုင်းမှာဖမ်းပြီးတော့ညနေပိုင်းမှာကျတော့မိဘတွေဒီကိုဖုံးလာပါတယ်ခင်ဗျ။ဖုံးလာတော့ဒီကလေးကိုဖမ်းထားတဲ့အကြောင်းနဲ့ငွေ15သိန်းနဲ့လာရွေးပါဆိုလို့အဲ့ဒါငွေဝေးကြီးခက်ခက်ဖြစ်လို့နေချင်းတော့မရွေးနိုင်ပါဘူး။စကိုင်းတိုင်းပလဲမြို့နယ်ဘက်မှာစစ်ကောင်စီကအခုလိုဖမ်းဆီးအနိုင်ကျင့်ပြီးငွေကြေးတောင်းခံရသူအများပြားရှိနေပေမဲ့ပြန်လည်ဖမ်းဆီးခံရမှာကြောက်နေတာကြောင့်ထုံမပြောရတဲ့သူတွေလည်းအများပြားရှိနေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။အခုလိုမျိုးဖမ်းဆီးငွေညစ်တဲ့ဖြစ်စဉ်တွေဟာနေရာအနှံ့ဖြစ်နေပြီးစစ်ကောင်စီအနေနဲ့တိုင်းပြည်ကိုကာကွယ်တဲ့အလုပ်ကိုမလုပ်ဘဲတခိုးတမျှအလုပ်ကိုလုပ်နေတယ်လို့ပလဲဒေသခံကာကွယ်ရေးတပ်ကောင်းဆောင်ဗိုလ်နဂါးကပြောပါတယ်။ဒါတွေကတော့စစ်ကောင်စီရဲ့လုပ်ရပေါ့ဗျာ။တခိုးတမျှကျင့်နေတယ်တိုင်းပြည်ကိုကာကွယ်ရမယ်ဆိုတဲ့ဒီစစ်ကောင်စီကဒီလူလူ့ပေါ်မှာနှင်းမျိုးစုံနဲ့နှိပ်စက်နေတဲ့အနိုင်ကျင့်နေတဲ့လူရက်နေတယ်။ဒါတိတဲ့ဆိုတဲ့မသိင်းကိစ္စမျိုးတွေတောင်ရှိတယ်။အဲ့လိုဆိုတော့ဒါကဓာတ်ထုတွေပြီးတော့ကျွန်တော်ပြောစရာတောင်မရှိဘူးစစ်ကောင်စီရဲ့အာဓမ္မလုပ်ရက်တွေကတပိုင်းတစလို့မြင်တယ်။ Black PDF အနေနဲ့ကတော့စစ်ကောင်စီရောက်ဒုက္ခရောက်နေသူတွေကိုတတ်နိုင်သလောက်ကူညီပေးနေတယ်လို့စစ်ကောင်စီတပ်တွေရှိနေတဲ့နေရာတွေကိုရှောင်ရှားသွားလာကြဖို့ကိုလည်းတိုက်တွန်းထားပါတယ်။ဒါပြင်ရှမ်းပြည်နယ်မုံမိတ်မြို့နယ်ကလည်ကြီးကြီးရွာမှာလည်းပြီးခဲ့တဲ့အောက်တိုဘာ19ရက်နေ့ကအမည်မသိလက်နက်ကိုင်ဖွဲ့ကလူနှုတ်ဦးကိုဖမ်းဆီးသွားပြီးငွေကျပ်သိန်း30နဲ့ပြန်ယူခိုင်းခဲ့တယ်လို့သိရပါတယ်။ဖမ်းဆီးငွေတောင်းခဲ့တဲ့အဖွဲ့ကတော့စုံစမ်းနေဆဲဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်ထပ်အောင်ပါ